ပကြီးမင်းသားကြီးရဲ့ဒုတိယအကြိမ်တကိုယ်တော်ပကြီးပြပွဲကိုဗိုလ်တထောင်မြို့နယ်43လမ်းပကြီးပြကမ်းမှာပြုလုပ်နေပါတယ်။ကိုမောင်တူးကသတင်းပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီပြပွဲကိုကျွန်တော်မင်းသားကြီးပါလို့အမည်ပေးထားပြီးနေ့စဉ်မြင်တွေ့နေကြအသုံးဆောင်ပစ္စည်းလေးတွေကိုရေးဆွဲထားတာမို့ထူးခြားနေပါတယ်။ तू ကတော့ stay live တွေပေါ့နော်။ဒီ तू ကဒီဘူးတွေပလင်းတွေဖန်ခွက်တွေနဲ့အခြားသူမြင်မြင်ရာတွေနဲ့နောက်ခံ background အမျိုးမျိုးဖန်တီးပြီးတော့သူတိဆောက်ထားတဲ့ပကြီးကားတွေပေါ့နော်ဒီပြောင်းဝဲမှာစုပေါင်း38ကားပေါ့ကျွန်တော်အခွိုင်းလေးဆောင် canvas ဟာ38ကားအသေးအားတစ်ခက်ခက်နဲ့38ကားခက်ရှင်းနဲ့ခက်ရည်က5ကားပေါ့ဟုတ်ကဲ့ခင်ဗျာ43လမ်းပြကမ်းမှာဒီပကြီးပြဝဲကိုဇန်နဝါရီလ29ရက်ကနေ31ရက်နေ့အထိ4ရက်တိုင်တိုင်မနေ့9နာရီကနေညနေ9နာရီအထိပြတာနေတာပါသူကျွန်တော်ကအစတုန်းကတွေ့တာဒီ43 gallery group show မှာတွေ့တာပါဆရာဝင်းဖင်မြင့်ရဲ့ပွဲပါဆရာဝင်းဖင်မြင့်ရဲ့တပည့်များပွဲဒါပေမဲ့ဆရာဝင်းဖင်မြင့်ရဲ့ကားတွေအများကြီးပါပါတယ်အဲ့ဒီတုန်းကမင်းသားကြီးပုံတွေကိုလည်းတွေ့တယ်မင်းသားကြီးနဲ့လည်းစတည်သွားတယ်သိပ်တော်မကြသေးဘူးမနှစ်လောက်ပါအဲ့တော့ဒါပေမဲ့သူ့ကိုကလေးလေးဆိုတော့သိပ်အထင်မကြီးဘူးအမှန်ပြောမယ်ဆိုဒါပေမဲ့ကြည်ရင်ကြည်ရင်နဲ့ Facebook မှာ friend ဖြစ်သွားတယ်သူ့ပုံတွေတက်တက်လာတော့ဟာတော်တော်ကောင်းတာပဲတော်တော်ကိုကောင်းတာကောင်းတော့ကျွန်မစိတ်ထဲမှာဘလို့ထင်လိုက်လဲဆိုတော့နိုင်ငံသားကရေးဟန်တစ်ခုခုကိုသူ create ပြန်ပြီးလုပ်တယ်လို့ပဲထင်တယ်အဲ့တော့ဒါပေမဲ့သူ့ကားတွေကနောက် Facebook ထဲမှာနိုင်ငံသားတွေကလည်းဝဲလာတာကိုကျွန်မမြင်ရတယ်ဆိုတော့ဟာဒီကလေးကတော်တော်ဟုတ်တာပဲဆိုတော့နောက်ပြာဝဲတွေ group show တွေမှာလည်းသူ့ကိုမကြာခဏတွေ့ဒါပေမဲ့သူ့အကြောင်းထဲထဲဝင်မသိသေးဘူးနောက်မှ Facebook ပေါ်မှာဖန်ရင်းဖန်ရင်းနဲ့ तू ကခလေးပဲတော်တော်တပါရင်နေပြီပဲကြားလာပြီကျွန်တော်ထက်စောသေးတယ် तू ပြပွဲပေါင်းတရာကျော်ပြခဲ့ပြီးပြီဆိုအခုနောက်ပိုင်းမှသိရလားပကြီးကားလေးတွေကိုကျွန်မအနေနဲ့ကြည့်လိုက်တဲ့အခါမှာငြိမ်သက်ခြင်းကိုတွေ့တယ်ငြိမ်သက်ခြင်းကိုတွေ့ပြီးတော့ तू စကားပြောချင်တာလေးကိုငြိမ်သက်တဲ့အမူအရာနဲ့စကားတွေအများကြီးပြောထားတယ်ဆိုတာကိုကျွန်မခံစားရတယ်လေပကြီးကားတကားကိုဒေါ်လာ100ကနေ300အထိဈေးနှုန်းရှိပါတယ်ခင်ဗျာကျွန်တော်မောင်တူပါ